Luxury branding အများကြီးတွေကမှအောင်မြင်မှုကိုဆက်လက်ထိသိမ်းထားနိုင်တဲ့ Gucci ရဲ့လိုအပ်ချက်ကဘာဖြစ်မလဲ။အားလုံးမင်္ဂလာပါ။ဒီကနေ့မှာတော့ကျွန်မကကဘာပေါ်မှာအဖိုးတန်တဲ့ Luxury brand အများကြီးရှိရတဲ့ကမှအားလုံးလဲရင်းနှီးကြပူတာဖြစ်တယ်။ Gucci နဲ့ပတ်သက်ပြီးစိတ်ဝင်စားစရာအချက်လေးတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒီတော့ပထမဆုံး Gucci logo နဲ့ brand တစ်ခုစတင်ပြီးပေါ်ပေါက်လာရတဲ့အကြောင်းလေးနဲ့ဆက်လိုက်ရအောင်။Gucci brand ကိုပဲ့ကိုင်သူ founder ဖြစ်လာမဲ့မထင်မရှားတာမန်အယက်သားကောင်လေးရဲ့နာမည်ဟာ Gucci ကို Gucci လို့ခေါ်ပါတယ်။သူကလေတာနဲ့ပတ်သက်ပြီးကျွမ်းကျင်ဆက်ချုပ်ပညာရှင်ဖြစ်တဲ့ဖခင်ဖြစ်သူ Gabriello Gucci နဲ့မိခင် Elena Santini တို့က1882ခုနှစ် March 26ရက်နေ့အီတလီနိုင်ငံ Florence မြို့မှာမွေးဖွားခဲ့တာပဲဖြစ်ပါတယ်။ Gucci ကို Gucci ဟာချမ်းသာတဲ့မိသားစုမျိုးရိုးကစဉ်သက်လာတာမဟုတ်တလို့အသေးမွားအခြေခံအသုံးစိတ်လေးတွေအတွက်တော့ခက်ခက်ခဲခဲရုန်းပန်ရှာဖွေခဲ့ရတဲ့အတွက်ငွေကြီးအကုန်ကျခံပြီးတက်ရောက်ရတဲ့တက္ကသိုလ်တွေမှာပညာသင်ခွင့်မရခဲ့ပါဘူးလူနေမှုအဆင့်တန်းမမြင့်မားခဲ့ပေမဲ့သူ့ရဲ့ဘဝအတွက်ရည်မှန်းချက်စိတ်ကူးတွေကတော့ဘယ်တော့ကမှမနှိမ့်ချခဲ့ပါဘူးစံသက်တဲ့အတွေးခေါ်တွေနဲ့အတူအရာရာတိုင်းကိုစိတ်ဝင်စားလေးလာနေတတ်ပါတယ်ဖခင်ဖြစ်သူစီကလည်းလေသာနဲ့ပတ်သက်ပြီးအနုစိတ်စနစ်တကျတည်ယူနိုင်ခဲ့ပါတယ်။မျက်စိပွင့်နားပွင့်ရှိပြီးအမြင့်ကျယ်စီရန်အတွက်လန်ဒန်ကိုအရောက်သွားပြီးလူနေမှုဘဝပုံစံနဲ့အကြောင်းကိုတည်ယူဖို့သူ့ရဲ့ဘဝအခြေအနေကအများကြီးတွန်းအားပေးခဲ့တဲ့အတွက်1899ခုနှစ်မှာ Gucci ရဲ့ Gucci ဟာသူ့ရဲ့ဆွေကျော်သက်အရွယ်ကိုလန်ဒန်မှာရှိတဲ့ Savoy Hotel မှာအလုပ်လုပ်ရေးကုန်ဆုံးစေခဲ့ပါတယ်။ဟိုတယ်မှာတန်ရှင်းရဲ့အဲ့ကျိုပကန်စိဇပွဲတို့အစားရှိတဲ့အလုပ်မျိုးစုံကိုလုပ်ကြရင် Gucci ရော Gucci ဟာပတ်စံချမ်းသာတဲ့အထက်တန်းလွှာဧည့်သည်တွေတုံးတဲ့အသုံးဆောင်ပစ္စည်းတွေကိုလေးလာကြည့်ပြီးစိတ်ကူးတစ်ခုရသွားခဲ့ပါတယ်။အဲ့ဒါကတော့အဲ့ဒီခေတ်ကတော့နာမည်ကျော် brand တစ်ခုဖြစ်တဲ့ HJ Kefansan logo နဲ့ Luggage ရဲ့ဖန်တီးပြုလုပ်ထားပုံကိုအနီးကပ်လေ့လာပြီးကိုယ်တိုင်လည်းဖခင်ဖြစ်သူစီကအမွေရထားတဲ့လေတာဖန်တီးမှုအတတ်ပညာနဲ့သူ့ရဲ့စိတ်ကူးဉဏ်ကိုပေါက်ဆက်ပြီးတီထွင်ပို့ပါပဲစိတ်ကူးရပြီးရတဲ့တပြိုင်နက် Gucci ရော Gucci ဟာအိမ်မက်တွေကိုလက်တွေ့အကောင့်ထဲဖော်ဖို့အတွက် Florence မြို့ကိုပြန်သွားပြီး Luxury Sun နဲ့ Luggage နဲ့အသုံးဆောင်တွေကိုဖန်တီးပါတော့တယ်သူကမိသားစုတိုင်းတပိုင်လုပ်ငန်းလေးအဖြစ်လေတာနဲ့ပတ်သက်တဲ့ဆိုင်လေးဖွင့်ပြီးမြင်းကုန်းနှီးတွေစပိန်ထိုင်ကုန်အစွတ်တွေလေတာအိတ်နဲ့အခြားအသုံးဆောင်တွေကိုချုပ်လုပ်ရင်းမြေးစည်းသူရဲတွေကိုအဓိကထားပြီးရောင်းချခဲ့ပါတယ်။1922ခုနှစ်မှာတော့ Florence မှာပဲ The House of Gucci ဆိုတဲ့ကုမ္ပဏီအသေးစားလေးကိုတည်ထောင်နိုင်ခဲ့ပါတယ်။ဂျာထဲမှာအားလုံးသိကျင်နေကြတဲ့ Gucci ရဲ့မိသားစုအတွင်းရေးရှုပ်တော်ပုံကြောင်းကိုလည်းအချင်းချင်းပြီးပြောပြပေးသွားပါမယ်။ Gucci ရဲ့ Gucci ဟာ1900ခုနှစ်မှာအိုက်တာကာဗလီလို့အမည်ရှိတဲ့အမျိုးသမီးနဲ့လက်ထပ်ခဲ့ပြီးသား၅ယောက်နဲ့သမီး၁ယောက်ရှိခဲ့ပါတယ်။အဲ့ဒီတည်းကမှအူဂိုကာဗလီဂူချီကတော့သူ့ရဲ့သားရင်းမဟုတ်ခဲ့ပါဘူး။ဘာကြောင့်လဲဆိုတော့အိုက်တာကာဗလီရဲ့အရင်အိမ်ထောင်နဲ့ရခဲ့တဲ့မယဘာသားကိုပြန်ပြီးမွေးစားထားလို့ပါပဲ။အန်ဆိုအမည်နဲ့သား၁ယောက်ကလည်း၉နှစ်သားကလေးဘဝအရွယ်မှာပဲဆုံးပါသွားခဲ့ရကြောင်းအူဂိုအယ်ဒိုဗက်စကိုနဲ့ရိုဒိုဖိုဂူချီဆိုတဲ့သားလေးယောက်နဲ့တမီမိန်ကလေးတစ်ယောက်ပဲရှိပါတော့တယ်။1938ခုနှစ်မှာဂူချီယိုဂူချီဟာသားဖြစ်သူအယ်ဒိုရဲ့တောင်းဆိုချက်ကြောင့်ဂူချီစိုက်ပွဲကိုအီတလီနိုင်ငံရဲ့မြို့တော်ရောမမှာဒုတိယခြေလက်အနေနဲ့တိုးချဲ့ဖွင့်လှစ်ပေးခဲ့ပါတယ်။ဂူချီယိုဂူချီတဦးရဲနဲ့စတင်ခဲ့တဲ့အသေးစားလုပ်ငန်းလေးဟာသူ့ရဲ့သားတွေကုမ္ပဏီကိုစပြီးအလုပ်ဝင်တဲ့အချိန်ကစပြီးမိသားစုစီးပွားရေးဖြစ်တဖြည်းဖြည်းပြောင်းလဲသွားခဲ့ပါတယ်။သားလေးယောက်လုံးကိုကုမ္ပဏီမှာအရေးပါတဲ့ရာထူးတွေပေးခဲ့ပေမဲ့တဦးတည်းသောမိန်းကလေးဖြစ်တဲ့သမီးဖြစ်သူကိုတော့ဘာခွင့်ရမှမပေးခဲ့ပါဘူး။အဲ့ဒီကြောင့်ပဲကုမ္ပဏီနဲ့ပတ်သက်ပြီးလုံပိုင်ခွင့်အာဏာရဖို့အတွက်မောင်နှမအရင်းနေကြားထဲမှာပြိုင်ဆိုင်မှုတွေအများကြီးဖြစ်လာစေခဲ့ပါတယ်။1980ခုနှစ်မှာတော့ပြင်းထန်တဲ့သဘောထားကွဲလွဲချက်တွေကမိသားစုကြားကပြည်ပခန့်တွေကိုဖန်တီးခဲ့ပါတော့တယ်။1952ခုနှစ်မှာတော့ဂူချီဟာအီတလီနိုင်ငံမီလန်မြို့မှာသူ့ရဲ့ဆိုင်ကွဲကိုဖွင့်လှစ်ခဲ့ပါတယ်။
Bima Tana Topiade Gucci Gomni Guro, Italy Mabe, a tiny net Tashiwi, Longa de Diligani, a Giza Almine, Brand a Cupilazi, Wodra, Gucci O Gucciha, do yet water cooler go, Shini Mionan Tageaba. Gucci yet a Madison logo Piade, Gina Tap Bozaha, do yet found up Piade, Gucci O Guccigo, Guza Pure, Bozago, Pandi Tarabe Pipare. Do yet Pietangare Boa a Twitone, Drunjinet, Layarigo, Bounsa like a Camaro, Alminet, Brand a Coup Pielabare. Seguago, Pianza, Lila like a Camale, Lugo Tempasan, she yet Taiwaha, Lesser Sane, Yari Dressui, Gojame, Wujigo, Matrachabe, Sitti Namoguda, Uzapire, Sure, a Diga Tojago, Tidore, Cuccio Guccia, Lutanda, Mita Suri. Nemejo celebrity in it. Nemejo brandy at Ramu Mukantajare. Sejo that Lungerigo, a diga tabi, Tolo Kanchi Kebari. Gucci o Gucci Mate Sobin, Tapa Lugaro, Tapidu Eldo, Eldo Fonte Vesguruha, Nuam Yuma, Gucci Booty Saguet Kugo, Tama Puenle Kebari. Gucci Brayet Beganshe, Gucci o Gucciha, Taguya Nasa Tonkune, Genoila Nayani. At the Kunasan Ne Yuema, Mila Mumabe, Guelon Twakebari. 2 days on me, now by my Jangere, Siwai Longa Alongo, Tarigabe, Sella Usangevari. Comni yet comes out, Biangle Tora Nedu, Gucci Brahale, Nangan to Dom Yamama, Matuni yet Toko, Musari Pete, Jeb Yet Nia Ubi, Sella Almin Gevari. Gucci o Gucci yet Almi Mutamai 30 the Kunine. Italy Nangan Florence Ma. Gucci mural Luran Tinsa Kowo Jare, the Gucci Museum Go Puenlit Takevare. Aumienet Brand Kupila Au, Kaka Keke Josa Gayare Gucciha, Do Yet Togo Nego, Joywa Tanare Wedurigo, Pimat Tare Dra, Dilo Aumien Mugo, Yeshe Tainta Naibu Suraha, Regure Yarop Hokebabu, Digane Kaya. Dollar Sato Pilia Dambo Shire Gomni the Kut di Tangere Gucci go Yuyu Mumu Abe Jaraha Do yet Togo Nego Discount Tabi Yawni Lum Hobabu Sorcery Black Crocodile Shoulder Bat Ami Shire Me Tao the Ye Bakonu Eha Dollar Tongan Dambo Shibio Walla Gaimwa Bashire Gucci Crocodile Dog Bagaro Dollar Tongan of County Dambo Shibare Gucci yet Zizzo identical nene, Yao Tokere, Stu Hugh Bat Amine, Kabaye, Zeno Dambugo, the Tat Natanziba, at all metas ya gala out to yet Dambuga. Dola nothing a down dandy dandy shibare, Juka dodges ya babe. Badamia, dilo, Zinia delo, dinine, mezia shinamare. A pigaro, Stu Hugh Rigureha, Gababo mashi yet Zizzo Gonjanrigo. Do yet fashion this series ago, Tedwin Bandy at Niama, Neme Zibabe. A gule, Gucci Stu Hugh Bat Kabama, Dose Garat Elite Dambo Shire, Saint Donigo, Kabat Babale de Kusima, Nyona Tedwin Tabi, a gauzo a ye do shire, the yenet Pilot Taredra, Di Kabaha, Lumiazu by Sine, a new Tadama, Bobby Dambo Giniabe Pibari. Gucci ha, Taguya goes at Shikunima. Gaba Sentin Togere, Zizzo Jimba Midasongo. Don't out the yard, those are Lee Dolane, Yang Takebari. Didaboha, American Midasu de Suye, Denisa Dread Donate, Owisa Bola Down Shinibari. Gujiha, Piatangere Gala de Shaloma, Nesanga Billia Tapmane, Amya Wingwe Yagabe Suinao, Daha and Osiam Hobabu. Gujiha. Asabaima, Pintane, Saint Cole Pian San Muri, Ye Sangabime, Atado, Lazari Brandy Pide, Bradane, Amanilo, Amatasagri, Darema, Sellet Yeti Nagevari. Now by Masui, Bradane, Amaniye, Atadin, Amyawinguga, Gucci at the Wadam, Mihashi Gebabu. Gucciha, Italy Nangae, Siwa Ganama, Timare, say by the Kunine, Bawinidalu. Italy Nangae, Siwa, Jase Mune, don't do Gabime. Zimare Bidwin at the day Tolo Mumaro, Gaba Sishit Niama Shadini Bari. At the day Amyangwe, Senator Mat Nipilia Yare Gucci Gomniye, Sima Kangwe Saya, Amuza Yashi Topiade, Henry Benoha, Italy Nangaye, Tandazo, Taydan Siwin, the Tiri Dega, the Yap Pinne Gabari. Designer Riga, Muyen Pisi Rigo, Gomni Drap Panti Bireka, the Ruye Attainet Lo A Saito Yara Drap.
အခါကျင်းငွေအများကြီးတောင်းဆိုကြတာပါ Gucci ရဲ့လက်ရွေးစင်ဒီဇိုင်နာတဦးဖြစ်တဲ့ Alba Elbas ဟာအင်ဂျီတစ်ထည်ကိုလားနဲ့ချီပြီးတော့သူ့ကိုယ်ပိုင်ဒီဇိုင်းနဲ့တီထွင်လေးရှိပါတယ်တီရှပ်တစ်ထည်ဖြစ်နေတော့မှဒီဒီဇိုင်နာဟာဒီတီရှပ်အင်ဂျီရဲ့ဒီဇိုင်းနဲ့ပုံစံကိုအချိန်နဲ့သူ့ရဲ့လုံအားကိုသုံးပြီးထုတ်လုပ်ထားတာဖြစ်တဲ့အတွက်အဲဒီအတွက်ကိုပါပတ်ဆက်ထည့်ရှင်းပေးရမှာဖြစ်ပါတယ်ဒီလိုမျိုးဒီဇိုင်နာချုပ်အင်ဂျီတွေဟာတာမန်အင်ဂျီတွေနဲ့ခွာခြားတဲ့အချက်ကတော့အင်ဂျီပေါ်မှာပါတဲ့အမှုပညာလက်ရာတွေပဲဖြစ်ပါတယ်တခြားသောစင်ကန်ပစ္စည်းအမတ်တစေတွေနဲ့မတူအောင် Gucci ကဈေးကြီးနေရတဲ့အကြောင်းရင်းကတော့သူ့ရဲ့ထုတ်ကုန်တိုင်းမှာပုံမတာလွန်ကောင်းမွန်တဲ့ကုန်ကျန်းတွေကိုအသုံးပြုထားတာကြောင့်ပါပဲဒီလိုထိုက်တန်းအရေးသွေးမိပစ္စည်းတွေကိုအသုံးပြုထားတာဖြစ်လို့အင်ဂျီအဝတ်စားပါဝင်အသုံးဆောင်တိုင်းဟာဈေးကြီးနေရတော့အမှန်ပါအီတလီနိုင်ငံမှာမူဆိုလီနီအုပ်ချုပ်ခဲ့တဲ့အချိန်တုန်းကဆိုရင်ဈေးကြီးပြီးအရေးသွေးကောင်းတဲ့ကုန်ကျန်းပစ္စည်းတွေရဖို့အင်မတန်ခက်ခဲခဲ့ပါတယ်။ဒါကြောင့် Gucci ဟာ Vintage Gucci ဟန်ပတ်မှာစက္ကူအထည်စား ဂုံလျှော်ဘန်လျှော်ပင်နဲ့ထုတ်လုပ်ခဲ့ပါတယ်။ဒီလိုစမ်းသစ်တဲ့ကုန်ကျန်းပစ္စည်းတွေကိုဒီကနေ့ထိလည်းစင်ခန်အိတ်တွေဖန်တီပြုလုပ်တဲ့နေရာမှာအသုံးပြုနေပါသေးတယ်။ Tom Ford ဟာသူ့ရဲ့ထူးခြားစမ်းသစ်တဲ့စိတ်ကူးကို1994ခုနှစ်မှာချပြအကောင့်ထည့်ဖော်နိုင်ခဲ့ရာကြောင့် Gucci ကုမ္ပဏီရဲ့ရောင်းအားဟာ90ရာခိုင်နှုန်းလောက်တိုးတက်လာခဲ့ရာကြောင့်ထိုးထွင်းဖောက်တွင်းနိုင်တဲ့ဒါရိုက်တာတစ်ယောက်ဖြစ်လာခဲ့ပါတယ်။1999ခုနှစ်မှာ Gucci နဲ့Printout Printer Retrue တို့ပူးပေါင်းတာဟာ Gucci ကိုအမှတ်တံဆိပ်တစ်ခုတည်းသာရှိတဲ့ကုမ္ပဏီကနေအမှတ်တံဆိပ်အမြောက်များရှိတဲ့ကုမ္ပဏီဖြစ်ပြောင်းလဲစေခဲ့ပါတယ်။ Tom Ford နဲ့ Dimico Di Su တို့ပူးပေါင်းပြီး Kering ကုမ္ပဏီရဲ့လက်အောက်ခံကုမ္ပဏီဖြစ်တဲ့ Gucci အဖွဲ့ကိုတည်ထောင်ခဲ့ပါတယ်။ Kering ကုမ္ပဏီဟာကမ္ဘာပေါ်မှာစင်ကာအမှတ်တံဆိပ်တွေရဲ့အဓိကရှယ်ယာပိုင်ဆိုင်ထားတာပါ။ Gucci brand အတွက်အသုံးပြုတဲ့တရေကိုကမ္ဘာတဝန်းကမတူညီတဲ့နိုင်ငံတွေကနေတင်သွင်းကြရပါတယ်။ဒီလိုထိုက်တန်းအရေးသွေးတွေနဲ့အပြည့်နာစာကင်းလွတ်တဲ့လက်ရာတွေကိုတာမန်ဆိုင်တွေမှာရှာတွေ့နိုင်မှာမဟုတ်ပါဘူး။ဒါကြောင့်ကမ္ဘာအနှံ့ကဖက်ရှင်ကင်းတွေကွင်းတွေဟာလက်နဲ့အနုစိတ်ဖန်တီးထားတဲ့ Kering Gucci ကိုယူသွတ်ကြတာပဲဖြစ်ပါတယ်။ Limited Edition ဖြစ်တဲ့အတွက်ပြည်သစ်နိုင်ငံမှာဆိုရင်ထုတ်လုပ်ထားတဲ့ကုန်ပစ္စည်းအတွက်ဆောင်ရတဲ့အခွန်အခါတွေဟာမနှေးပါဘူး။တီးတက်ဒီဇိုင်းဆွဲပြီးထုတ်လုပ်ထားတဲ့အင်ဂျီတွေကိုဥရောပနဲ့အမေရိကန်နိုင်ငံစီကိုတင်ပို့တဲ့အခါမှာပိုပြီးအကုန်ကျများသလိုကုန်ပစ္စည်းတွေထုတ်လုပ်ပြီးသွားတဲ့အချိန်မှာတော့ကတ်စတမာတွေအနေနဲ့သူတို့ရဲ့အသုံးဆောင်တွေကိုဝယ်ယူခြင်းစိတ်ဖြစ်လာအောင် Gucci အနေနဲ့ကြော်ညာရိုက်ဖို့နဲ့ဈေးကွက်ရှာဖို့အတွက်ငွေကြေးအမြောက်များကိုထပ်ပြီးသုံးရပြန်ပါတယ်။ Luxury Brand တွေကြားထဲမှာ Gucci ဆိုတဲ့အမတ်တစိတ်တစ်ခုဖြစ်ခိုင်မာရည်တည်ဖို့အတွက်တာမန်မိသားစုလေးကနေပေါက်ဖွာလာတဲ့ကောင်လေးတယောက်အနေနဲ့ကြိုးစားအထောက်ခဲ့ရတာဟာမလွယ်ကူသလိုပေးရတဲ့ဈေးနဲ့ထပ်တူကြတဲ့အရေးသွေးရရှိဖို့အတွက်အစမီကုန်ပစ္စည်းတွေကိုသုံးပြီးတံပိုးကြီး luxury ပစ္စည်းတွေကိုအနုစိတ်ဖန်တီးပေးတာဟာငွေကြေးဘလောက်ပဲကုန်ကြပါစေ customer တွေဝယ်ယူအားပေးစေတဲ့ Gucci ရဲ့ဆွဲမွက်ဖွယ်လှုပ်ဝှက်ချက်တစ်ခုပဲဖြစ်ပါတယ်ဘလောက်ပဲစစ်စစ်ရဲရဲမွေးဖွားလာပါစေကိုယ့်ရဲ့ခံယူချက်နဲ့စူးစမ်းမှုလိုက်အောင်မြင်ပြီးဘဝနေထိုင်မှုပုံစံကလည်းပြောင်းသွားနိုင်တယ်ဆိုတာကို Gucci ရဲ့ Gucci ကတက်တေပြသွားခဲ့တဲ့အကြောင်းကိုဗဟုသုတအနေနဲ့တင်ဆက်ပေးလိုက်ရပါတယ်